ရှိကခင်ပြရဲ့ရုပ်စင်ကထွန်းလာတယ်တော့အရင်မှမနေခွေမြို့ကိုသာမခေါ်မယ်သမီးကြီးသာစကားမပြောနဲ့ကြော်သူများသာချမ်းနေယူသားစွာမြို့တရားကိုများကြီးတည်တယ်စိတ်ကောင်းနေပေါင်းတောင်းမှမယ်ခင်ပြရဲ့ဘေးရွာမှာနေတာကိုသိချင်လာပါလေ